အားလုံးပဲမင်္ဂလာပါဘိုးဘောက် YouTube Channel ကနေပြီဆိုတော့ရုပ်စုပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးမှာကတော့ James Law ကြော်ရေးတယ်မောင်ရင်မောင်မတ်မယ်မဆိုတဲ့ဝတ္ထုပဲဖြစ်ပါတယ်ပထမအဦးဆုံးခစ်ပေါ်မြမဝတ္ထုလို့ဆိုနိုင်ပါတယ်အပိုင်းတစ်ကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်ယေရှုပြု၍နားဆင်အားပေးကြပါအောင်ခင်ဗျာအခန်းတင်ဆိုလသန်သောဝတ္ထု၌ပါရှိသောအကြောင်းအရာအဖြစ်ပြက်များသည်ကျွန်ုပ်တို့မြမဘရင်တာယာဝရီဘုံမောင်ရွှေဘူသုံးဘွဲ့ခံမင်းတရားကြီးဖျားရွှေလက်ထက်တော်ကစားလို့ပကံမင်းလက်ထက်တော်တိုင်မင်းနှစ်ဆက်မြောက်ထီးနှံယူတော်မူသည့်အတွင်အမှန်မဟုတ်ချဖြစ်ပွားသောအကြောင်းအရာများကြီးဖြစ်သည့်ပြင်ကျွန်ုပ်တို့ဖျားအလောင်းတော်ဇန္နကမင်းဤဤအတိဒုက္ခကျင့်ကြရသည့်အခါလုံလာဝရိယတို့ကိုမလျှော့သောယောက်ျားအင်္ကာနှင့်ညီညွတ်စွာဆောင်ရွက်သည့်အကျိုးများအပြင်တည်မီပေးမှလွတ်ထွက်လျင်အချိန်နှင့်တိုင်ရောက်ကာလတရေတကြတို့၏ဘဝကိုရရှိရုံများမကငယ်ရွယ်စဉ်အခါကချစ်ခင်ဆုံးမကြပြီးနောက်နှစ်ပေါင်းများစွာကွဲကွာနေသူမိန်းမနှင့်ရန်လေပေါင်းသင်းရသည့်များကိုဗဟုသုတလှူလာသူအမျိုးကောင်းသားသမီးတို့သိမ့်မတ်အပ်သည့်အတိုင်းဖြစ်ပြသည့်အကြောင်းအရာအစီအစဉ်အရာအရှိပြဆိုဝေကုန်အံအကြောင်းအရာအထုပ်ပတိအမှန်ကြီးဖြစ်တော်လဲဝိထုတွင်ပါဝင်သူပုဂ္ဂိုလ်တို့၏တာမြင်များသည်ယခုတိုင်အဝမျိုးအမရပူရမျိုးဇဂိုင်းမျိုးရွှေဘူမျိုးမန္တလေးစာသောမျိုးများတွင်အသက်ရှိလျင်အနံ့အပြားရှိကြပေသည့်သောကြောင့်မဲ့ခေါ်လက်တန်သောအမည်နာမဟူသည်များတို့ကိုအမှန်ကြီးဟူ၍မှတ်မှတ်ယူကြရကုန်ကျွန်ုပ်တို့မြမဘရင်ဒါယောရီကုန်းပေါင်မေဒီယာကြီးရွှေလက်ထော်တော်၌အဝါမြို့တွင်အကျော်ဆုံးဖြစ်သောဘုံသေးကြီးဥဖို့အို၎င်းကတော်မဘာဥတို့ရှိကြ၏ထိုဥဖို့အိုမဘာဥတို့၌သာသမီရင်ချာမချုံကားလျင်သူတော်ဘာကလေးနိုးဆို့ရွယ်ကိုဂိတ်တိတောင်းယူဂိတ်တိမမွေစားမိရင်သောဘုဂုဏဥသည်ထိုကလေးကချစ်ခင်မြတ်နိုးလာသည်ဖြင့်ဝေးစားသည့်အကြောင်းကိုအရေးအယွဲ့မှသူတော်ထံပြောဆိုသံကြားလျင်ပင်စိတ်လက်မကြည်မသာရှိတတ်၏ထိုတငယ်အရွယ်ရောက်လာပြန်သောမိမိတို့ရှိသမျှသောပစ္စည်းဥစ္စာမှစ၍အလောက်ကင်များကိုသာမောင်းယမောင်းလက်ဝဲသာလျင်အနံလွဲ့အပ်ထားလေရှိ၏ထိုအခါဥဘုံဥသည်ကာလအရှောင်းလောစာကြီးမသောကုန်းလေကြီးတစ်စင်းကိုအသုံးပြု၍အောက်အကြီးနိုင်ငံမြို့ရွာများတွင်သွားရောက်ရောင်းချအထက်သို့ပြန်၍ဆန်တက်လျင်လေရန်ကုန်ဟင်္သာရပသိမ်မြို့တို့မှအောက်မြို့ကြီးရွာများတွင်ဗောများသောကုန်းစည်ပစ္စည်းများကိုတင်ယူဆန်တက်အထက်နိုင်ငံတွင်ရောင်းချလျက်ရှိ၏ယခင်ဆိုခဲ့သည့်အတိုင်းကုသံရောင်းဝယ်ရေး၌ဥပိုအိုသည်သားမောင်ယမောင်အားပင့်နှင်းအရာကိုအနှင်း၍လေနေတကွကုသံရောင်းဝယ်ရာတွင်အကြည်မှုထားပြီလေမောင်မောင်လည်းအောက်ခံ၌အများသောလေထိုးသားတို့အပေါ်တွင်ဩဇာပေးရန်လေဦးစင်အဖြစ်နှင့်မောင်မြတ်သာဆိုသူအဝမြို့သားတငယ်တူကိုငားရန်ခံထား၏ထိုကာလ၌ရုပ်လက္ခဏာလုံးစွာချောမောသည့်အပြင်အမိဖာတို့၌လည်းဩဇာငွေကြီးခိုင်လုံသောကြောင့်လုံးစွာကြော်စောသောဘုရားတကာဥတာရူဘုရားမမဆာတို့ဤသမီးမမယ်မဆိုသူတငယ်မကိုမောင်ရင်မောင်မောင်မြတ်သားတို့နှစ်ဦးသည်တဦးနဲ့တဦးလူပြိုတို့ဘဝဖတ်ပြန်လှဲ့ကြသောကြောင့်တဦးနဲ့တဦးရံပြန်မဲ့ညိုသူဆိုသောဆိုထား၏တနေ့တနိုင်ဥဘုံနှင့်တကွမောင်ရင်မောင်မောင်မြတ်သားမဆာ၍အချားလေးသမားတို့သည်အထက်မြို့ကြီးရွာအညာမစုံစင်းသည်မိမိတို့လေတွင်ပါလောင်မြကုံစီများကိုဟင်္ဒရာမြို့တွင်ရောင်းချပြီးစီသောကာလဟင်္ဒရာမြို့မှကုံစုံများဖြင့်စံကုံများကိုပါဝယ်ယူတင်ဆောင်ကြပြီးလျှင်အထက်မြို့ကြီးရွာသို့ဆက်တက်မကွေးမြို့အောက်ဆွေ၌ရှိသောမြင်းကုန်းမြို့သို့ရောက်လျှင်၎င်းမြို့တွင်ကုံလေကြီးကိုစိုက်ကပ်လျက်ရက်တက်နေ၏ထိုအခါမြင်းကုန်းမြို့မှဆ၍အနီးပါရှိအမျိုးမျိုးအရာရာတို့၌သတင်းကြေညာသည်ရှိသည်မှာအထက်ထက်အခါခါများက
တခေါက်တခါမြမလောက်မရောက်ဖူးတော့ဂုံလေကြီးတစ်စင်းသည်မြင်းကုန်းမြို့နယ်နိမိတ်တွင်စိုက်ကပ်လျက်ရှိထိုဂုံလေကြီး၌အောင်မြို့ကြီးရွာမှဖြစ်ထွန်းသောဂုံထူးဂုံဆန်းများပြင်ဆန်းများလည်းအမြောက်များပါရှိသည့်တည်စကားအနှံ့အပြားဖြစ်ပွား၏ဒီကဲ့သို့တည်င်းပြပွားလျင်ပြည့်ရှင်မင်းကိုလှုပ်ကြရန်ပုပ္ပါတောင်တွင်လူသူစုဆောင်းရန်ခေါအောင်နေသူမင်းသားတပါကြားသိတော်မူ၏ဒီကဲ့သို့ကြားသိမူလျင်ကိုရောင်တိုင်းနောက်ပါကြေးကြုံအနေငယ်နှင့်ညီကိုမျိုးသို့ရုပ်ဖြက်ကြွချီတော်မူပြီးလျင်လေရှင်ဥပ္ပိုလ်နှင့်တီရိုစကားကံလန်းပြောခဲ့၏ထို့နောက်အမရပုရာမျိုးမင်းနေပြည်တော်တွင်ရှိသောအလုံးကျန်သူသဖြင့်ယုံကြည်တော်မူသောအမတ်ကြီးတစ်ပါးထံပေးရန်ဆို၍လူမင်းသားကအမတော်စာတဆောင်ဥပုအိုလက်သို့တည်တဆိတ်ပေးအပ်လိုက်၏။ထိုအခါပင်နှင်းမောင်ရမောင်မှလေပေါ်တွင်ပါသောကုန်စည်၏အကြောင်းကိစ္စနှင့်ညီကိုမျိုးတွင်သို့သွားရောက်ပြောဆိုနေသည့်အကြောင်းကြောင့်ဖြစ်ပျက်သမျှအကြောင်းအရာတို့ကိုမသိ။လေဦးစည်းမောင်မြတ်သားမှလေရှင်ဥပုအိုနှင့်ပုပ္ပါတောင်မင်းသားဤတို့စကားပြောဆိုသည့်အကြောင်းအရာကိုတစောင်းကနေချောင်းမြောင်းနားထောင်သဖြင့်ဤတို့ပြောသည်မှစကားတို့ကိုပုံစင်အောင်မကြားရတော့လေအကြောင်းအကြောင်းကိုအရင်နှမိတ်သိရှိလောက်အောင်ကြားရ၏ထို့ပြင်လည်းပုပ္ပါတောင်မင်းသားကလေရှင်ဥပုအိုလက်သို့အမတော်စာပေးအပ်လိုက်သည်ကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရလေ၏ဒုနေညနေချင်းအချိန်တိုင်းလျှင်လေရှင်ဥပုအိုသည်ထိုအခါ၌သောမြတ်တွင်လူအပေါင်းတို့အားပြည်စည်းနှိမ့်ဆက်လျက်ရှိသောကာလဝံယောဂါကိုတွင်ကဲ့ရောက်သည်ဖြင့်၎င်းညလမ်းတော်ရင်ချိန်အနည်းတွင်အနည်းနာ၌ပြုစုလျက်ရှိသူကိုရင်မောင်ကိုခေါ်၍ဤသို့မှကြ၏ငါသာမောင်ရင်မောင်ငါကတည်ရတော်မည်မောင်ကြောင့်ဖြစ်သည်ဆိုလျင်ကိုရင်မောင်သည်မျက်ရည်ပေါက်ပေါက်ကြ၏ငါ၌ကမာဝါစရကုသိုလ်နေပါသောကြောင့်ငါဟာသာသမီအရင်ချဆို၍မထွန်းကငါသာမောင်ရမောင်မဂိတ်တိမမှန်တော်လဲသာရင်နဲ့မချငါချစ်ခင်သည်ဆိုသည်ကိုငါသာသိမင်းအမိမဖောက်ဆိုသည်မှာငါထက်ပင်လွန်ကဲ၍ချစ်ခင်သည်ယခုတေးရမည်စေစေတွင်ငါသာအားမှားချားလိုသည့်အကြောင်းထူးနှစ်ရက်ရှိသည်တရမငါတည်ရင်ယခုလေနေတကွလေပေါ်တွင်ပါဝင်သောပစ္စည်းအရရက်ကိုငါသားအပိုင်ယူလေ၎င်းပြင်အမိဤပိုင်ဆိုင်ခွင့်ကိုခြံလက်၍ตาကြီးအဖအရာဆိုသည့်အတိုင်းအိမ်တော်မှုအခမ်းအနား၌အစစအရာရာငါစီမံဆောင်ရွက်ခဲ့သည့်အတိုင်းငါသားမောင်ရမောင်ကကြည့်ရှုဆောင်ရွက်လေငါအဖကမနေရတရတော်မီမလွဲသည်တို့ဖြစ်၍အိမ်၌ရှိသောမောင်ရမောင်အမိအမေကြီးကိုသာစကားအရာချောချောမွေ့မွေ့ရှိအောင်တရိပ်ပြုတ်၍ပြောပါလေ၎င်းပြင်ဒုတိယငါမှလိုသည်မှာအကြောင်းတစ်ခုကငါသာအပန်းတွေး၍နားထောင်ယခုငါပြောမည့်စကားသည်ငါသားပေါ်တွင်လွန်စွာဝင်လင်းကြီးအကြောင်းဖြစ်သည်ယခုအကြောင်းကိုမနာလိုသူသိကြောင်းမူငါသား၌ဒုက္ခဆင်းရဲစွာရောက်လိမ့်မည်အဖအကျံစီသည့်အတိုင်းအထမြောက်မူမင်းမိမိတကားငါသားပါနှုတ်စွာကောင်းစားလိမ့်မည်အဖမှာယောဂဖြီးစည်းလာပြီးခြေတို့ဆက်လက်၍စကားမပြောနိုင်ငါသားနှင့်ယခုပြောဆိုနေသည့်အတွင်ငါသား၏အဖမှာကိုလည်းအင်္ကာမြပင်မလုံမလဲ့နိုင်မည်အဖ၏ဥကောင်းရင်၌ရှိသောအမတော်စာကို၎င်းစာ၌ပါသောလိမ့်စာအတိုင်းငါသားမောင်ရင်မောင်ပေးဆောင်ပါလိမ့်အိမ်၌ရှိသောမောင်ရမောင်၏အမိဆွံ့သွက်ပါစေ။တို့ဆွံ့သွက်သောအခါငါသားမောင်ရမောင်လည်းကိတိမသာဟု၍သဘောမထားပါနှင့်။ကံကုသိုလ်နယ်ပါလာ၍ကိုယ့်ရဲ့နေရင်ကိုယ့်ရဲ့ရွာတွင်အဝါမျိုးတွင်မှမဟုတ်နှစ်ညဤခီးကွာဝေးသည်။ဤမြင့်ကုန်းမျိုးငယ်တွင်ကာလဝံယောဂါနှင့်အသက်ဆုံးရှုံးရသူမင်းအဖေကိုဘိုးအိုအတွက်ရေစမ်းချလိုက်ပါမောင်ရမောင်။ဤသို့မှထားကြပြီးနောက်လေတကြီးဥဖိုးအိုသည်ယောဂဖြစ်စီနှိမ့်ဆက်ခြင်းကြောင့်နနက်မိုးတောက်ချိန်တွင်အသက်ဆုံးရရှာ၏ဤကဲ့သို့ဥဖိုးအသက်ဆုံးရှုံးလျင်မောင်မောင်နှင့်တကွအချားလေသားများပါလိုက်ပါ၍ယခင်ဆုခဲ့သည့်အတိုင်းမြင်းကုန်းမြို့မြောက်၌အလောင်းကိုအထင်ရှားဖြင့်ညီမြုပ်တင်းကြုံလိုက်၏ဇာပရာကိစ္စများဆောင်ရွက်ပြီးစီးသားနောက်လည်းညမကြမီကိုရင်မောင်သည်လေနေတကားလေတွင်ပါဝင်သောပစ္စည်းများကိုအုပ်ချုပ်လျက်အဝမျိုးတို့ရှင်းရှူးဆန်တက်လေ၏
이게도 산다디 아트윈 드네 드나이 대우지 마음이야 다디 이자루바이 피드 고인마 아버드윈 마나루 슈세이더 더보 런서 아지야가 미미 원 아트윈 아미에 도다 보아레 딩고가 나연무로미 네버디 띠어 짠싸미 야구레네 셀린예 우보오 외다다 피더 장 딘도 우보오가 비앗 닌게 디 매이 리장네 셀린예 뚜마 리신 Nama Uzi, Angamia da Pietojang, Yaku, Tu Oza Timi. Awamio do Yaldi Gala, Ten Oza Metizia, Nga Oda de Tiziami, Mochadi. Ten any adrenite Bashido, Ubo, Bigedo Sadi, Tingo, Yazwe Gongde do, Tutuin Nailado, Sam Holo. Ten, Gaida Dologong, Naga and Jenda de, Maholo Hui, Jane Ba, Labo. และบ่าวเจ๋ยแม่ญาซอคับบีลีเยงวดซวานนี่เลยโทนองตงญาลีญาเอ็งญาซันตัมมีลีอวามโยตุไซยอกลุนี้กามะไซมีมะยอมมีลีตาเตี่ยวโกกงกะเตยฤอเมียนตวายอกอจองจาซีนี่จองลีไซยอกดีนี่ตะเปียนเนี่ยมายมอยอมีผิดตูมะพ้าอูเนมะเมมะเนี่ยวตุดีอะดุตะกว่าซ้าเวบอซินอะชูจินเนลายอกทีอูจูจูซูจาอี ထိုအခါမိုင်းမောင်းစိတ်တွင်၌စေစားစင်ကြင်သည်ကယခုအခါဤသာဖြစ်သူမမေမကိုဥစွာနှုတ်ဆက်ရမည်တို့သည်မဟုတ်အမိဖြစ်သူကိုဥစွာနှုတ်ဆက်ရမည်မှာငါမပိုင်းဖြတ်နိုင်လောက်အောင်ရှိတော်၏မမေမလည်းငါသူ့ကိုဥစွာနှုတ်ခွန်းဆက်မည်အမိအားဥစွာနှုတ်ခွန်းဆက်မည်ကိုတတိပြုလျက်နေကောင်းနေလိမ့်မည် တို့တော်လေအမိဖြစ်သူဖို့မကောင်းတဲ့ရင်ပါသည်အမိကိုယ်တော်လေဥစွာနှုတ်ဆက်အံ့ဟုကြံပြီးလင်မောင်ရမောင်ကဆိုသည်မှာအမိအဖေကမပါလာပြီရင်းကြံအောက်တွင်ကျင်းရင်ခဲ့လေပြီဆိုဤထိုအခါမဖောက်ကလည်းအလိုမောင်ရမောင်ဘယ်အကြောင်းကြောင့်မင်းဖခင်ခဲ့ပါသည်အမိအားကုန်းစင်အောင်ပြောပါဟုဆို၏မောင်ရမောင်ကလည်းအမိ ယခုအကြောင်းကအလွန်ထူးခြားသောအကြောင်းဖြစ်၏ကျွန်တော်အဖမှာမလွဲသာသောကြောင့်ညီကြီးခဲ့ရရှာ၏။မောင်ရမောင်ကဆိုရင်မောင်ရမောင်ဤအမှုကထူးခြားလာ၏။မောင်အဖသည်မြည်သည့်နေရက်နဲ့လိုင်လာခဲ့မည်ဟုမှားလိုက်သည်။ယခုလာပြီကျော်တရက်နေ့ရက်တွင်ရောက်ပြီလော။မရောက်မီလော။လာမီလော။မလာမီလော။ကိုလေးပိုင်ရှင်ရှိလျက်နဲ့ကိုသားပင်နှင့်မှန်ရင်ကိုသားပင်နှင့်လုံးသည့်လေကို မစီမနေလို့နေရက်ခဲ့ဒီကလွန်စွာထူးခြား၏အထူးရဲ့ကြီးသောကိစ္စတစုံတရာရှိအံငါသာမောင်ရမောင်သိရှိသောကိစ္စများကိုအမိအားပြောကြားပါဟုဆိုလျင်မောင်ရမောင်သည်မမှန်သည့်စကားကိုမဆိုသင့်မီအမှန်ကိုပြောမှသင့်မည်ဟုကြံပြီးလျင်ဤသို့ပြော၏အမိအမှန်ကိုကျွန်တော်ပြောရမည်ဆိုသောကျွန်တော်တို့အဖသည်ရင်းချံမြို့အောင်မြင်ကုန်းမြို့တွင်ကျွန်တော်တို့လေဆိုင်ကပ်နေသည့်အတွင် လူအပေါင်းတို့တွင်ကြားရောက်လျက်ရှိသောကာယောဂကြီးပြည်စည်းနှိမ့်ဆက်သည့်အတွက်ကြောင့်အသက်ဆုံးရှုံးလေပြီးဟူ၍ဆိုသည်တွင်အိမ်မိမအိုမဖောက်သည်ရုတ်တရက်နောက်သို့ပြန်၍လဲကြသောအခါမောင်ရမောင်ဤသောဖက်မီအလုပ်တွင်မမေမာကငိုကျွလျက်ကောက်ယူပွေပိုက်ပြုစုသောကြောင့်ဤနေရာကမိမနေရာဖြစ်၏။ငါဝင်ရောက်ပြုစုရန်မတော်ဟုမောင်ရမောင်သည်ရက်တက်နေလျက်နေ၏။ထို့နောက် မဖောက်အတန်ငယ်နေသာလျှင်အနီးရှိမဖောက်အိမ်တို့သုံးစလုံးသွားကြသည်။ယောက်ကာလမဖောက်ဘျောဆိုသည်မှာငါသာမောင်ရမောင်ယခုမောင်အဖာကလမ်းဆုံးသွားရှာလေပြီ။အဖာ၏အရရာသားမတီတီတီအတိုင်းငါအမိမှာပြည့်စုံဥစ္စာလွန်စွာမှရှိမှန်နေတော်လေငါသားမရှိလျှင်အမိမှာအားကိုးရမယ့်ဖြစ်သည်။ငါသားကိုယ်တော်လည်းအမိအားကိုး၏အမိမှာ အချာအားကိုးစရာမရှိလိုပါသောကြောင့်အဖအရရာကိုခံမှာမမေမမလည်းငါတို့လူကြီးဖြစ်၍မသိကြိုးကြုံနေ၏အစားစားအရာရာငါနှင့်တကွာကွယ်လွန်သူမင်းတို့အဖလည်းတည်နာလေ၏ငါတို့နှုတ်စလုံးစိတ်ကူးမှန်တမ်း၍ထားသည်မှာအောင်မြင့်ကြီးရွာမှာဤတကောက်ပြန်လာလျင်ဇီဝရင်းအမှန်တမျှကိုမောင်မောင်မမေမမတို့နှစ်ဦးတို့အနှင်းပြီးကာလငါတို့အဖိုးကြီးအမေကြီးမှာ တန်တရာကြီးဆောင်ကြည့်ရန်ဥပုံဆောင်ဝင်ပြီကျန်စီစီမံထားသည့်ဥပုံဆောင်ဝင်ပြီဆိုဤထိုအခါမမေမကဆိုသည်မှာအမေနှင့်အဖေကျန်စီစီမံထားသည်မှာကလွန်စွာသင့်လျော်လာပါ၏အမေတို့၏ဂုံဒီကိုလည်း
jamaga mesum chalo ba. Jamaro miba miaga bin. Jamaro inang chalin. Jama yao chago. Yaku kedo li doa kanye. Diye mantan java yi. Mabao ga sodi ma. Nga da maoye ma. Me pa dre ngaro buban doga yao yi. Mi do bi. Ngo dre mi dan dole. Yedu si nai no mi mo. Yaku ka. Ami miyamao jishu lo di ma. Nga da le. Ayue ji miye mi. งานนั้นสิโตเมบ่าทาเกดิปิสิมะโกปะแมนะนะยุงเงแม่แม่มาเนี่ยตองแยเปียวซูเลเมียผิดตุยောက်ดอกาลาอีเอ็นด้วยนิไทมางามากาตอตินินีอาไนอุโบทะเรซาวดิเลเนเปียซิยะคุคียอมไซโกอเมดาเลมอกอเมมโหแม่แม่มารุอเมอภะเลมอกอเมอภะเลตวายกรอจิอเปญจามาเมอภะจั่วซุนตุยเยสีมันไตเมนี Ami mapau ga soi. Awe ma ga soi di ma. Ami. Ami biya da zaka miya di tu a pin. Luji inga ne piezo ma bi. Ami si kain di a tai. Mame ma do indu chino lai toa ba mi. Do do le. Ami do zong di lakana duen. Ming lam sa mi ya zi ne. Panala da miya sa mi ya zi. Kwen bi ba hu soi li. Ami mapau soi di ma. Ami miyo mi nga da. I amu ga. Ami amu ma ho. Madane, Mamma Maru, Abu Amumia Dati, Amugo Siluli, Mamma Mane, Tammy, Sili, Dodo, Amele, Yuji, Emi, Loganai, Dingara, the Wodiago, Ami, Aumi. So the B name of Sayu Teladre, Mingla, Yujava, Madane, Madami, Adidija Pidigo, Ame Mademi, Tishului, Mamma Madi, Mimaru Zaga, Tadimima. ตียาดีดาสุดิไตติบาสีมีหุสุดเพียงมะพาอุกะเลตารุขออีโทกะโตปโยสุจายิกวยลนลุยตุอุโพอะจั่วตะเบ็ดตั่วตวยซ้นน่อแก่ยันหลุตินิไถมยาละแทมิงลาปิยันนิยะมยาโกยาทาฉิ่งแจ่จาปิตินาวแม่แม่มาเลเนอิงตุเปลี่ยนเลยอะคันเนโซกะดิไตแม่แม่มาเปลี่ยนตั่วปิตินาว มอยมอดีอมิมะพาอุเนไดเมนเตยไดเมลีโบรินชิติกงเมสีมะโกกงโตตินปุเยลีโทดารุอามาทาเปียวสุปิตินาเนวินยีเตยอฉิงจ้ายอกตะกาลาเตเลมะเตญิเลมะญิตอปะซัวอุเวมะโกเวสินยิมะเมมาอิมิบะมะตุตุตุกะรอยันออยอมาจียอมายูซองลากะตอเปอุตะอูกาวมาผุตะอูมะเมมาอะพู เอโบอาตออดโกอวิชูเนออเลลีโทดาติยอกโกนาวกยูซองเซบิเลจารกาอุตารุมัสซารุอินโดชีชูตวาอีมอเยมอดีอลอกไกลุเตจินซีบวาชาชิยาตวินยาวเวจินซาติโดอยามยานาตุรวารุเตอเมียวเมียนชีโดยอกจากองแม่อีมัมเมมากูลูบิโรบาวะมองเมตตาเนชินเปียนเนเปจายานามิมิออเมนโดจอง มองเมตตาสิ่งณโลมะเฉมะตาสิติโกเลติอีติไตเลแม่แม่มาธรรมสกาติชายาสิติณีมาสายิมองเมตตาอะทุกิยุธรรมปิยิขอยู่จุมวยโลกวะปิยุโลปองติโตปองติติภิมองเมตตาอิวัยด้วยนายมิมิโกเตจองเจนละออเจ็กเคจีท้าเลมีหุยิสุสิมะมะเทมิมองเมตตากะมุมองเยมองเตติโกตามีจิ สุเกติญะเนด้วยมองเมตตาสิ้นซาสิ้นจินติมามองเยมองไนอ้อมอยู่จี้ยอมละส่องมาปาลีบ่าวบ่าวผู่เพ่บวะเวยุลาติโกงาโกไรญีอะหีมีตุโบผิดติโกสิ้นซาเยมะเคนโดดอเลตุไนวะยะวิสสะมะปะติอะตั่วยะคุณีญะตุตาฤปู่ก้าวมาปู่มีปู่มีมะปู่มีโกติอองาตะซองมานี่ช้องเมี้ยงจี้อั้นหูเจ็นปี้เองแม่แม่มารุเอ็งเน มณีมวยเนียมะมะเทมชาสร้างใจนี้อีแก่ตัวสร้างใจนี้ที่ด้วยหมายมองลาดีโกมีเลยเพียงกาและส่องแปนาในตะกว่าลาเลยบีญะนี้ญาอถุยทุสกาเปียวเลยมีปองเลมองจีงาเอี่ยวกะวนล้วยดินุเปียวตะมะโกช้องเมียงนาถองแจซีบีเลยหมายมองมะเมียนอ๋อบ้องเหวยช่องชาอยู่นี้โทจิงกาเมียนไนอแก่สุดอหมองเมตตาดีอีแก่ตัวไม่ช่องไม่ชาเว อเจชาณีสีกามูหมอเมตตาโกหมอยหมอมีติอคามะโหอเวจองสุโตแม่แม่มารุเอ็งโกมีติอคากะสายิมิมิอาแม่แม่มาติเปี่ยวมีเมี่ยวมีโกล้นซอติหลุโตสันนะสีโตจองอะจาโตมะจี
Mamma Maru ain't been able to go down, worry and sell yet, Tisha. To a car, did a mountain, a gay, Mamma Mam Hoven, a then Nazi Jolundu, Mamma Maru a me, a meo, Messago, Mizigamu, Maule Mansampi, Goya Mau Mocha, Mamma Mahu Timmy a Kalepi. Digido do Kadwin, Toby Mau Nine, Mamma Masago Miale, Mimi, Domi, Chilami, Mamma Magan, she the Abbey. အတဲ့နှလုံးလဲတုံလို့ချင်းဖြစ်၏။ဤအခါကိုရမောင်းစိတ်၌ကျန်စီမိသည်မှာမမေမာကငါအားဂျေမောင်းကမျော်လင့်နေရှာလေပြီ။ဘယ်အကြောင်းကြောင့်ကြံကြာနေသည်ဟုမေးလျင်ငါကြံဖန်၍ဖြေအားတော်မူ။ယခုတင်ကကမတားဤအရေးကိစ္စသူနှင့်စကားတိုက်ရိုက်အတုတ်ပြန်မပြောလိုက်ရ။ယခုညလင်လမ်းကောင်းကြောင့်မှငါအိမ်ပေါ်ကစင်းမြစ်ကျန်စီထားပြီးအိမ်သို့ရောက်ကာလ ကြည့်ရှုလိုက်ရခရိုင်းကဲ့သို့မဟုတ်အိမ်ဦးနိုင်ချောင်းမွတ်တော်တင်မြူပြများကိုခင်းခြင်း၊ကွမ်းစီ၊လက်ဖက်စသည်ဖြင့်အသင့်တည်ထားလျက်ရှိသည်ကိုမြင်လျင်မမေမာကမိမိအမိအဖအားငါလာမည့်အကြောင်းကိုစကားကြောင်းလန်းထားပြီးဟုသိ။ကိုရမောင်အိမ်မတော်တက်မိလျင်ဦးသာရုနှင့်တကွကျောင်းမှမဆာရုသည်လည်းကောင်းမွန်စွာခရီးဥကျုနှုတ်ခွန်းဆက်ကြ၏။ကိုရမောင်လည်း မိမိ၌ဘာသောလက်ဆောင်ပန်းနာထုတ်ကိုရှင်း၌တည်စေပြီးလျင်လူကြီးလူကောင်းပီတာစွာဥချကတော်၏ထို့နောက်ဝဲလိုလိုသူဥဖို့၏အကြောင်းအစပြု၍မေးမြန်းပြောဆိုကြ၏၎င်းနောက်အောင်မြုပ်ကြီးရွာ၏အကြောင်း၎င်းနောက်အယောင်းဝင်းကောင်းမကောင်းမိုးလေဝသရာသည့်အကြောင်းစသောအကြောင်းမျိုးမျိုးတို့ကိုပြောဆိုကြ၏အပြီးသို့ကြောက်ရွံ့သောကာလဘာလာသောပန်းနာထုတ်ကို ကြောင်းမမဆာကမောင်မောင်အားဖြေခိုင်းပြီးလျှင်ဖြေပြစီရ၌ကောင်းပေါင်းပြူအိုးပိတ်အုပ်များကိုချီးမွမ်းကြ၏၎င်းတော်အမိမဆာသည်မောင်မောင်ပြောဆိုမိစကားကိုသိရှိပြီးသားဖြစ်၍စကားအစချီးရန်အကြံဖြင့်ဒီဘဲပေါ်အောက်အားအလွန်လှပရင်ကျည်သည်ချောလဲချောမွေ့သည်မြည်သည့်ကိုရည်ရွယ်၍ဝယ်ခဲ့ပါသည်အဖိုးမှာ အထက်ကိုနှင့်ချင်းတွေရသောများစွာပင်ကြွေလိမ့်မည်ဟုဆို၏။မောင်မောင်သည်တုံလုံးချင်းဖြစ်၍ရုတ်တရက်တုတ်ပြန်မပြောနိုင်ပါ။တို့အခါမိမိစိတ်၌အောင်းမိမိသည်မှာမမေမောင်ကိုငါကြိုက်စကားပြောစဉ်ခါကလည်းငါတုံလုံးခဲ့၏။တုံလုံးတော်လည်းအပြုံဆက်ရောက်ကိုလူရိုးစကားဆယ်ချင်းထက်၍ပြောရမည်ဆိုတော်လည်းငါပြော၏။ သူမိမတယောက်ကိုပြောရမိကငါမဝမယင်းရှိတော်သည်ဟုအောက်မိနေစီတွင်ကျောင်းတကာဥသာရုကကိုနှင့်နိုင်စာမိသည်ဖြင့်စကားထောက်ပတ်လို၍ပြောဆိုသည့်အခါမောင်ရင်မောင်ငါတို့သည်ပြိုခဲ့ဘူးသည်အဆဆအယယာမရှက်နှင့်ဒီပိုးဘဝကိုအပြိုဖို့ဝယ်ခဲ့သည်နှင့်တူ၏ငါတို့အိမ်ကိုမှားရပါလာသလားဟုမေး၏။တို့ကအနေငယ်အားတည်း ၏ ကျွန်တော်ပြောရင်ရှိပါ၏။နှုတ်စလုံးခွင့်ပြုတော်မူပါ။ကျောင်းကကျောင်းမှနှုတ်စလုံးကခွင့်ပြုတော်ကြောင်းမောင်မောင်ဆိုသည်မှာဒီဘဝသည်အခြားသူဟုမဟုတ်ပါ။ကျွန်တော်နှမမမဲ့မဲ့ပါဖို့ဝယ်ခဲ့ပါသည်။မသာမှုကိစ္စမပြီးခင်မင်္ဂလာမှုပြောသည်ဟုရေးအပြစ်တင်တော်မမူပါနဲ့။ကျွန်တော်တို့အမိကအမြန်ပြည့်ပြည့်ဆွေလို၏။အမြန်ပြည့်ပြည့်ရမည်ဆွေသောကြောင့်ကျွန်တော်ပြောရပါမည်။ ကျွန်တော်နဲ့မမေမာသည်ကျွန်တော်မှာအသက်20နှစ်မမေမာမှာ29နှစ်အရွယ်ဖြစ်၍လူငယ်ချင်းဘဝဆုံမကြသည်ဖြင့်မမေမာကိုကျွန်တော်မိရတွင်လည်းမိဘကိုသာပြောဆိုပါတော်ဟုခွင့်ပြုတော်ကြောင်းယခုအကြောင်းနှင့်ကျွန်တော်ကမိဘအထံအခွင့်ပံပါ၏ကျွန်တော်အမိကမမေမာကိုလုံးစွာချစ်ခင်သည်နှင့်အမျှမမေမာတို့မိဘသည်လည်းမောက်မိဘဖြစ်၏ ယခုနေ့ချင်းသားရောက်ကြောချေဟုစေခိုင်းပါ၏တို့တွင်မိဘနှစ်ပါးစလုံးကဖွင့်ပြုတော်မူကြပါဟုဆို၏ကျောင်းတကာဥသာရုကငါသာယခုပြောသောစကားသည်လူကြီးသားမြေပိသသည်ဟုဆို၏ကျောင်းမမက်စာကလည်းငောင်းမောင်ဆိုသောစကားအလုံးကောင်းပါ၏မောင်အမိမဖောင်းနှင့်ငါတို့မှာငယ်တငယ်ချင်းပြိုအတူအိုအတူဖြစ်၏ ဒီကြောင့်ဆက်လင်း၍မဖောင်းနှင့်စကားဆမ်းမိလျင်အကျဉ်းချင်းပြောဆိုဘူးပြီဆို၏။ကျောင်းတကာကတပံပြောသည်ဆိုသည်မှာကောင်းလာပြီမောင်ရေမောင်ငါတို့မှာသားယောက်ျားမထွန်းကဤသမီးတယောက်သာလျှင်ထွန်းကားဖို့၏။
要提到的米皮嘞，老早吃开，有当明个看那面比罗烟，蓝烟面个，毛烟毛路格里间，一度买点他家的泥土背哩，毛烟毛个嘞，把他们家都给啥呢？泥烟没点到，六里八一点米收到账，今朝米八天，可那拉找门到嘞没呀？今朝米的，如果来没家米，得要来泥土天要背哩。弟弟家弟弟哥，俺们对面继续多呀。这拉砖上马虎的大，要说你把地虎收益。我大路家，一口家，你用拉别米，现在我们家跟娃收了米，妈没自家过，还白领呢。一口家，连那月谁不讲的看便宜，都是我家的牙口大上月，都你家的牙口大老干哎。叫妈的我祝你。你刚也打过打，一口俺这吃一切米素哩。叫妈买啥个嘞？得帮我煮的片。我一妈买买肉肉你要伊，今日得给你娘个切皮叶，不是皮疙瘩。我打入手的嘛，先往肉拉上这些内底，阿面手也面也压上皮。那刚你妈，明个拉皮里胡手的呢？阿家电脑是干娘个，要手皮哩。我打入个，俺个。要我这样给啥细微的所以我得特多利益。要么没啥的背后呢高毛皮欧苗哥用人把我欧哥牵来了。阿妹呢塞到比西苗哥阿妹的你把我欧哥把我先谈脾气。你一直来看那心里的手臂脸这把都差异多利呀。欧阳毛的把我欧哥干脸妹妹妈西呀一直来看都特多利益。Hello, man. Nasim Bigera, Jesus de Marcamia. Droye Pajamugo, Dima Be, Kitakana, Janago, and Piwakamia.